မင်္ဂလာပါ grade 7စနစ်တိတ်ပံအခန်း2ရဲ့အပိုင်းခွင်ကနေကြိုဆိုလိုက်ပါတယ်စာကျောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်19ကနေ21ထိကိုလေ့လာမှာဖြစ်ပါတယ်သတ္တဝါတွေရဲ့ဆဲတွေတစ်ရှူးတွေအင်္ဂါတွေနဲ့အင်္ဂါအဖွဲ့အစည်းတွေအကြောင်းကိုလေ့လာကြမယ် cells tissue organs and organ system of animals အကြောင်းကိုကြည့်ရအောင် cell ဆိုတာတက်ရှိတွေရဲ့အသေးဆုံးသောအခြေခံ unit ဖြစ်တယ်သတ္တဝါမှာဆဲတစ်ခုတည်းရှိတဲ့သတ္တဝါနဲ့ဆဲများစွာရှိတဲ့သတ္တဝါဆိုပြီးရှိကြတယ်။ဆဲတစ်ခုတည်းရှိတဲ့သတ္တဝါရဲ့ဥပမာကတော့အမီးဗာတို့ယူဂျလီနာတို့စသည်ဖြင့်ရှိကြမယ်။အမီးဗာကဒီဘယ်ဘက်ချမ်းကပုံလေးမှာရေပွက်အိုင်လိုပုံလေးရှိတယ်။ဒီအမီလေးနဲ့ဟာလေးကကြာပွန်မွေးပုံအမီလေးနဲ့ကောင်လေးကယူဂျလီနာဖြစ်မယ်။သူကဆဲတစ်ခုတည်းရှိတဲ့သတ္တဝါသူတို့ရဲ့ဘဝရှင်သန်နိုင်ရန်အတွက်လုပ်ငန်းတွေအားလုံးကိုဆဲတစ်ခုတည်းနဲ့လှုပ်ဆောင်နိုင်တယ်။ဆဲများစွာရှိတဲ့သတ္တဝါရဲ့ဥပမာကတော့လူမြောက်ခွေးကြောင်ဝက်ပေါ့နော်စသည်ဖြင့်ကြောရိုးရှိသတ္တဝါတွေရှိကြမယ်။အဲ့ဒီဆဲများစွာရှိတဲ့သတ္တဝါတွေမှာမတူညီတဲ့ဆဲတွေကမတူညီတဲ့လုပ်ငန်းတွေကိုပူးပေါင်းပြီးတော့အတူတကွလှုပ်ဆောင်နိုင်ကြတယ်။လူရဲ့ခန္ဓာကိုယ်မှာဆိုရင်ဆဲတွေပုံစံမျိုးစုံရှိကြမယ်။အာယုံကြောအုံနောက်နဲ့ပတ်သက်ရင်အာယုံကြောဆဲနောက်တစ်ခါသွေးလေပတ်စီးဆင်းမှုနဲ့ပတ်သက်တဲ့သွေးဖြူဥတို့သွေးနီဥတို့သွေးဆဲတွေရှိမယ်နော်နောက်ခန္ဓာကိုယ်ရဲ့ဗိုက်ထဲမှာကိုယ်တွင်းကောင်းထဲမှာရှိတဲ့ဝမ်းတွင်းကလီစာတွေရှိမယ်အဲ့ဒီကလီစာတွေနဲ့ပတ်သက်တဲ့ဆဲတွေရှိမယ်အသည်းနဲ့ပတ်သက်တဲ့ဆဲအစာရင်းနဲ့ပတ်သက်တဲ့ဆဲနောက်ခန္ဓာကိုယ်မှာရှိတဲ့ကြွက်သားနဲ့ပတ်သက်တဲ့ဆဲအရေပြားနဲ့ပတ်သက်တဲ့ဆဲစသည်ဖြင့်ပေါ့နော်ဟိုခန္ဓာကိုယ်အတွင်းပိုင်းမှာဆိုလို့ရှိရင်အဖိုအမဆိုလို့ရှိရင်လည်းဖိုလိန်ဆဲရှိမယ်မလိန်ဆဲရှိမယ်အဲ့တော့ဆဲလေးတွေလူရဲ့ခန္ဓာကိုယ်မှာရှိတဲ့ဒါလေးတွေကဆဲလေးတွေကိုပြထားတဲ့ပုံတွေဆဲဆိုတာကကြည့်လိုက်မယ်ခန္ဓာကိုယ်မှာလူရဲ့ခန္ဓာကိုယ်မှာဆဲအမျိုးမျိုးရှိတယ်တက်ရှိတွေမှာအမျိုးအစားတူညီတဲ့ဆဲအမျိုးအစားတူတဲ့ဆဲတွေနော်အမျိုးအစားတူညီတဲ့ဆဲတွေရှိသလိုအမျိုးအစားမတူညီတဲ့ဆဲတွေလည်းရှိကြတယ်ပုံသဏ္ဍာန်တိဆောက်ပုံနဲ့လုပ်ငန်းတွေမတူကြဘူးပုံလေးမှာပဲကြည့်လိုက်အုံနောက်ကလေးကိုမြားထိုးထားတဲ့ဆဲလေးရဲ့ပုံစံလေးကတစ်မျိုးဗိုက်ထဲကအသေးလေးကိုမြားထိုးထားတဲ့ဆဲလေးကပုံစံတစ်မျိုးသွေးလေးတွေကိုမြားထိုးထားတာပုံစံလေးတွေဆဲခွက်ကလေးတွေမျိုးစုံရှိမယ်အရေးပြားဆိုပုံစံတစ်မျိုးဆဲခွက်ကလေးတွေရှိလိမ့်မယ်သူတို့ရဲ့ပုံသဏ္ဍာန်တိဆောက်ပုံနဲ့လုပ်ငန်းတွေမတူညီကြဘူးဥပမာအာယုံကြောဆဲအရေပြားဆဲတွယ်ဆက်ဆဲကြွက်သားဆဲတူညီတဲ့ဆဲတွေကလုပ်ငန်းတစ်ခုကိုအတူတကွလှုပ်ဆောင်တယ်တူညီတဲ့ဆဲတွေကလုပ်ငန်းတစ်ခုကိုအတူတူလှုပ်ဆောင်တယ်တစ်ရှူးအကြောင်းကြည့်ရအောင်တစ်ရှူးမှာသတ္တဝါတွေမှာတူညီတဲ့ဆဲတွေစုပေါင်းပြီးတော့တစ်ရှူးအလွှာတစ်ခုဖြစ်ပေါ်လာတယ်တူညီတဲ့ဆဲတွေစုပေါင်းပြီးတော့တစ်ရှူးအလွှာတစ်ခုဖြစ်ပေါ်လာပြီးတိကျတဲ့လုပ်ငန်းတစ်ခုတည်းကိုသာလှုပ်ဆောင်ကြတယ်ဥပမာကြွက်သားဆဲတွေပေါင်းဆက်ပြီးတော့ကြွက်သားတစ်ရှူးကြီးဖြစ်လာမယ်ကြွက်သားရဲ့လုပ်ငန်းဖြစ်တဲ့ကြုံနာဆန့်နာတွေကိုပြုလုပ်နိုင်မယ်နောက်တခြားတစ်ရှူးတွေကလည်းအဲ့လိုပဲအယိုးတစ်ရှူးအာယုံကြောတစ်ရှူးသွေးတစ်ရှူးသွေးအရေပြားတွယ်ဆက်တစ်ရှူးအဲ့လိုဆိုပြီးတော့သူအပိုင်းနဲ့သူတူညီတဲ့ဆဲတွေပေါင်းဆက်ပြီးတော့တူညီတဲ့ဆဲတွေပေါင်းဆက်ပြီးတော့တစ်ရှူးအလွှာတစ်ခုဖြစ်ပေါ်လာပြီးတိကျတဲ့လုပ်ငန်းတစ်ခုတည်းကိုသာလှုပ်ဆောင်ပေးတယ်ဒါကတစ်ရှူးရဲ့အကြောင်းနောက်အင်္ဂါလေးတွေအကြောင်းကြည့်ရအောင်တစ်ရှူးပြီးတော့အင်္ဂါဆဲတွေပေါင်းဆက်လိုက်တော့တစ်ရှူးတွေပေါင်းဆက်လိုက်တော့အင်္ဂါဖြစ်သွားမယ်အင်္ဂါကတော့လူရဲ့ခန္ဓာကိုယ်မှာဆိုရင်အင်္ဂါတွေအများကြီးရှိမယ်အဆုပ်ဆိုတဲ့အင်္ဂါအုံနောက်ဆိုတဲ့အင်္ဂါကြောက်ကက်အသေးအစာအိမ်ဦးစီးအိမ်စသည်ဖြင့်ဒီခန္ဓာကိုယ်ထဲမှာရှိတဲ့ဒီမှာအင်္ဂါလေးတွေရှိမယ်အင်္ဂါအကြောင်းလေးကိုကြည့်ရအောင်သတ္တဝါတွေမှာမတူညီသောတစ်ရှူးများတစ်ရှူးတုံးကကြတော့တူညီတဲ့ဆဲများပေါင်းဆက်ပြီးတော့တစ်ရှူးအလွှာတစ်ခုဖြစ်ပေါ်လာတယ်ဒီမှာမတူညီတဲ့တစ်ရှူးများပေါင်းဆက်ပြီးတော့စုပေါင်းပြီးတော့အင်္ဂါတစ်ခုဖြစ်ပေါ်လာမယ်လုပ်ငန်းတွေကိုစုပေါင်းလှုပ်ဆောင်ပေးတယ်ဥပမာကြောက်ကက်ဆိုတဲ့နာမည်လေးကြောက်ကက်အသက်အစာအိမ်အဲ့ဒါလေးတွေကအင်္ဂါတစ်ခုဖြစ်တယ်
ကြောက်ကက်သည်အင်္ဂါတစ်ခုဖြစ်တယ်အဲ့ဒီကြောက်ကက်မှာကြွက်သားတစ်ရှူအာယုံကြောတစ်ရှူတွယ်ဆက်တစ်ရှူတွေနဲ့ဖွဲ့စည်းထားတဲ့ခန္ဓာကိုယ်အတွက်မလိုအပ်တဲ့အရာတွေကိုအဲ့ဒီအင်္ဂါတစ်ရှူတွေကစုပေါင်းလှုပ်ဆောင်ပြီးတော့စီးအဖြစ်စွန့်ထုတ်ပေးတယ်အဲ့တော့ကြောက်ကက်ကစီးစွန့်ထုတ်တဲ့အင်္ဂါဖြစ်တယ်လူရဲ့ခန္ဓာကိုယ်မှာစီးစွန့်တာကိုအညစ်အကြေးစွန့်အင်္ဂါအဖွဲ့အစည်းလို့ခေါ်မယ်အညစ်အကြေးစွန့်တယ်လို့ခေါ်တယ်ဣပါရာကိုကြတော့အစာလမ်းကြောင်းကလာတဲ့အတွက်မစင်စွန့်တာကိုအညစ်အကြေးစွန့်တယ်လို့မခေါ်ဘူးအစာခြေလမ်းကြောင်းကလာတဲ့အတွက်အစာခြေအင်္ဂါအဖွဲ့အစည်းကစွန့်ထုတ်တာဖြစ်တယ်အဲ့တော့ဣပါရာနဲ့မှားတတ်တယ်ဤတုံးနေစွန့်ထုတ်တာကအစာခြေအင်္ဂါအဖွဲ့အစည်းစီးစွန့်တာကအညစ်အကြေးစွန့်အင်္ဂါအဖွဲ့အစည်းရှူရှူပေါက်တဲ့အဖွဲ့အစည်းရဲ့အဓိကအင်္ဂါဆိုရင်ကြောက်ကက်အဲ့ဒီကြောက်ကက်ကလေးကခန္ဓာကိုယ်ထဲမှာရှိတဲ့မလိုအပ်တဲ့အရာတွေကိုစုပေါင်းလှုပ်ဆောင်ပြီးတော့စီးအဖြစ်စွန့်ထုတ်ပေးတယ်တခြားအင်္ဂါတွေရှိကြသေးတယ်အဆုပ်နှလုံးအစာအိမ်အသေးမျိုးပွားအင်္ဂါစသဖြင့်ရှိကြတယ်ကလေးတို့ကလည်းကြားဘူးပြီးသားဖြစ်မယ်ပြီးခဲ့တဲ့ grade 6မှာလည်းသင်ဘူးမယ်အဲ့တော့ဒီအဆုပ်ဆိုလို့ရှိရင်ခန္ဓာကိုယ်မှာအသက်ရှူတယ်ထုတ်တယ်အဲ့ဒီလေဓာတ်ငွေ့ဖလှယ်တဲ့အလုပ်ကိုလုပ်တယ်အောက်ဆီဂျင်တွေကိုရှူတယ်ကာဗွန်ဒိုင်အောက်ဆိုက်ကိုပြန်ထုတ်တဲ့အလုပ်ကိုလုပ်တယ်အဲ့တော့အဆုပ်အသက်ရှူအင်္ဂါအဖွဲ့အစည်းဓာတ်ငွေ့ဖလှယ်တဲ့အဖွဲ့အစည်းဆိုအဆုပ်နောက်နှလုံးလေးကတော့သားတို့သမီးတို့သိမယ်ရင်ဘတ်ထဲမှာဘယ်ဘက်ကိုနည်းနည်းလေးပါတယ်ရင်ဘတ်ထဲမှာရှိမယ်ဒီဘယ်ဘက်ချမ်းကပုံလေးကိုလည်းကြည့်လိုက်မယ်ဆိုလို့ရှိရင်ရင်ဘတ်ထဲမှာကလေးစား2မျိုးတွေ့မယ်အဆုပ်နဲ့နှလုံးအဆုပ်ကလေးကရင်ဘတ်ကြီးမှာဘယ်ညာတစ်ဖက်တစ်ချက်အတွဲလိုက်ကြီးရှိမယ်အဲ့ဒီအဆုပ်နှစ်ခုရဲ့အလဲစင်တာလောက်မှာနီနီလေးစောင်းစောင်းလေးနဲ့ဘယ်ဘက်ချမ်းကိုနည်းနည်းလေးပါတဲ့ပုံလေးကနှလုံးအဲ့တော့ရင်ဘတ်ထဲမှာဆိုရင်ကလေးစား2မျိုးရှိတယ်အဆုပ်နဲ့နှလုံးအဆုပ်ကအသက်ရှူတဲ့အဖွဲ့အစည်းနှလုံးကသွေးလှည့်ပတ်စီးစင်းတဲ့အဖွဲ့အစည်းသွေးလှည့်အဖွဲ့အစည်းအဲ့ဒါကရင်ဘတ်ထဲမှာရှိတဲ့ကလေးစားလေးတွေကအစာအိမ်လာပြီအစာအိမ်ကဘိုက်ထဲကိုရောက်သွားပြီဘယ်ဘက်ချမ်းမှာစောင်းစောင်းကွေးလေးရှိမယ်အစာအိမ်နဲ့တွဲရဲ့အစာအိမ်ရဲ့ညာဘက်ချမ်းမှာအတွဲလိုက်ကြီးကအသေးအခုဆိုရင်နိုင်ငံရေးကလည်းမကောင်းစီးပွားရေးကျက်တဲ့အခါမှာတခြားနိုင်ငံကိုသွားပြီးတော့အသေးတချမ်းရောင်းစားတာတွေတို့ကြောက်ကက်တလုံးရောင်းစားတာတွေတို့အဲ့ဒါတွေရှိလာတယ်အသေးကသူကပြန်ပြီးတော့ကြတော့အစားထိုးပြီးတော့ဆဲကွဲပွားပြီးတစ်ရှူးစာလေးတွေကနေအသေးလေးကပြန်ပြီးကြီးထွားနိုင်တဲ့အတွက်အသေးတချမ်းကိုရောင်းစားကြတယ်သိန်း80 80ရတယ်ပြောနေကြတယ်နော်မျိုးပွားအင်္ဂါကတော့တားတို့သမီးတို့သိတယ်ဖိုမျိုးပွားအင်္ဂါရှိမယ်မမျိုးပွားအင်္ဂါရှိမယ်ဖိုမဒါကတဘာဝအတိုင်းပဲတားတို့သမီးတို့မှာလည်းရှိတယ်လူတိုင်းမှာလည်းရှိတယ်မျိုးပွားအင်္ဂါလေးတွေအဖွဲ့အစည်းသက်ရှိမယ်အဲ့တော့ဒါလေးကအင်္ဂါလေးရဲ့အကြောင်းဖြစ်တယ်ဒါကလူရဲ့ခန္ဓာကိုယ်မှာရှိတဲ့အင်္ဂါလေးတွေကိုပုံလေးတွေတစ်ခုချင်းစီပြထားတာအုံနောက်အသက်အစာအိမ်နှလုံးအဆုပ်ကြောက်ကက်ဒီဘက်မှာဆိုရင်စီးအိမ်လည်းရှိမယ်မာမျိုးပွားအင်္ဂါသက်အိမ်အဖိုကတော့ textics ဝေးစေးနဲ့သူလိန်တန်လေးတွေရှိမယ်အမမှာတော့သက်အိမ်ပါမယ်နော်မျိုးပွားဖို့အတွက်သက်အိမ်ပါမယ်သရေတီဖို့သရေသားလောင်းလေးတွဲကက်ကြီးထွားဖွံ့ဖြိုးဖို့အတွက်သက်အိမ်လေးတွေပါမယ်နောက်အရေပြားအမွှေးမြင်လေးနဲ့အရေပြားတစ်ရှူလေးတွေရှိမယ်အရေပြားနဲ့ပတ်သက်တဲ့ထဲမှာဆိုရင်ကြွက်သားတွေရောပါမှာပေါ့နော်ကြွက်သားတစ်ရှူတွေရှိမယ်နောက်ဒီမှာအင်္ဂါပုံလေးတွေကိုအသေးစိတ်တစ်ခုချင်းစီကို Google မှာလည်းရှားကြည့်လို့ရမယ် YouTube မှာလည်းရှားကြည့်လို့ရမယ်နော်နောက်အညစ်အကြေးစွန့်အင်္ဂါအဖွဲ့အစည်းခုနကတော့ကြောက်ကက်အကြောင်းကတော့ကလေးတို့ဒီမှာပုံလေးတွေမှာကျောင်းသုံးစာအုပ်ထဲမှာဆက်ပြီးတော့ရှင်းရှင်းလင်းလင်းလေးဖြစ်အောင်လေ့လာရမယ်အဲ့တော့အင်္ဂါအဖွဲ့အစည်းလေးကိုကြည့်ရအောင်မတူညီတဲ့အင်္ဂါအစိတ်အပိုင်းတွေစုပေါင်းပြီးတော့အင်္ဂါအဖွဲ့အစည်းတွေဖြစ်လာတယ်ခုနကတော့တွေးတယ်နှလုံးအဆုပ်အသက်တရရွအကြောက်ကက်အဲ့လိုမျိုးပေါ့နော်ပန်ခရီးယားတို့ဦးတို့သက်စီရှိမယ်အဲ့ဒီအဖွဲ့မတူညီတဲ့အင်္ဂါအစိတ်အပိုင်းတွေစုပေါင်းပြီးတော့အင်္ဂါအဖွဲ့အစည်းတွေဖြစ်လာမယ်ဥပမာအားဖြင့်အညစ်အကြေးစွန့်အင်္ဂါအဖွဲ့အစည်းမှာဆိုလို့ရှိရင်
အင်္ဂါတွေကဘာတွေဖြစ်မလဲဆိုတော့ကြောက်ကက်စီးအိမ်စီးပြွန်စတဲ့အဲ့ဒီအင်္ဂါတွေပေါင်းဆက်ပြီးတော့ကြတော့စီးစွန့်တဲ့လုပ်ငန်းကိုလှုပ်ဆောင်ပေးတယ်ပုံ2.10မှာကြည့်မယ်တရဝါတွေမှာရှိတဲ့အဓိကကျတဲ့အင်္ဂါအဖွဲ့အစည်းတွေကတော့အစာချေအင်္ဂါအဖွဲ့အစည်းသွေးလှည့်ပတ်တဲ့အင်္ဂါအဖွဲ့အစည်းအသက်ရှူအင်္ဂါအဖွဲ့အစည်းအာယုံကြောအင်္ဂါအဖွဲ့အစည်းစသည်တို့ဖြစ်ကြတယ်အာယုံကြောအင်္ဂါအဖွဲ့အစည်းဆိုအဓိကအင်္ဂါအုံနောက်အသက်ရှူအင်္ဂါအဖွဲ့အစည်းဆိုအဓိကအင်္ဂါနှလုံးသွေးအဓိကအင်္ဂါအဆုပ်သွေးလှည့်ပတ်တဲ့အဖွဲ့အစည်းဆိုအဓိကအင်္ဂါနှလုံးစာချေတဲ့အင်္ဂါအဖွဲ့အစည်းမှာဆိုလို့ရှိရင်အစာအိမ်ရှိမယ်အသေးရှိမယ်ပေါ့နော်ဥတွေပါမယ်ပန်ခရိယာတွေပါမယ်အဲ့တော့တက်ရှိတွေရဲ့ခန္ဓာကိုယ်ကိုမတူညီတဲ့အင်္ဂါအဖွဲ့အစည်းတွေစုပေါင်းပြီးတော့တက်ရှိတွေရဲ့လုပ်ငန်းကိုလှုပ်ဆောင်ကြတယ်အင်္ဂါအဖွဲ့အစည်းရဲ့ပုံလေးကြည့်ရအောင်ပထမဦးဆုံးဆဲတွေရှိမယ်ကြွက်သားဆဲလေးဒီမှာရှည်ရှည်မျောမျောလေးတွေပေါင်းဆက်ပြီးတော့ကြတော့ကြွက်သားတစ်ရှူကြီးဖြစ်သွားတယ်နောက်အာယုံကြောဆဲမြင်မြင်လေးတွေအာယုံကြောဆဲလေးတွေပုံစံတူလေးတွေပေါင်းဆက်ပြီးအာယုံကြောတစ်ရှူဖြစ်သွားမယ်နောက်အရေပြားနဲ့ပတ်သက်တဲ့အဖုံးအကာဆဲလေးတွေ epithelium ဆဲလို့ခေါ်တယ်အဲ့ဒီဆဲလေးတွေပေါင်းဆက်ပြီးတော့ကြတော့ epithelium tissue လေးဖြစ်သွားမယ်အဖုံးအကာ tissue လေးဖြစ်သွားမယ်နောက်တွယ်ဆက်ဆဲတွေပေါင်းဆက်ပြီးတွယ်ဆက် tissue လေးဖြစ်သွားမယ်အဲ့ဒီမတူညီတဲ့ tissue တွေပေါင်းဆက်ပြီးတော့ကြတော့ကြောက်ကပ်ဆိုတဲ့အင်္ဂါကြီးဖြစ်လာတယ်ကြောက်ကပ်ဆိုတဲ့အင်္ဂါလေးတစ်ခုကိုကြွက်သားဆဲတွေအာယုံကြောဆဲတွေအဖုံးအကာဆဲတွေတွယ်ဆက်ဆဲတွေနဲ့ပေါင်းဆက်ပြီးတော့အင်္ဂါတစ်ခုဖြစ်ဖွဲ့စည်းသွားတယ်အဲ့ဒီကြောက်ကပ်ဆိုတဲ့အင်္ဂါနဲ့မှာစီးအိမ်ဆိုတဲ့အင်္ဂါနဲ့စီးပြွန်ဆိုတဲ့အင်္ဂါတွေပေါင်းဆက်ပြီးတော့ကြတော့အင်္ဂါအဖွဲ့အစည်းဖြစ်သွားမယ်အညစ်အကြေးစွန့်တဲ့အင်္ဂါအဖွဲ့အစည်းဖြစ်ပေါ်လာမယ်ဒါကြောင့်ပုံလေးရဲ့ခေါင်းစဉ်ပုံ2.10ရဲ့ခေါင်းစဉ်လေးကိုဖတ်ကြည့်လိုက်မယ်အညစ်အကြေးစွန့်အင်္ဂါအဖွဲ့အစည်းအစစ်စစ်ဖြစ်ပေါ်လာပုံဒီပုံလေးထဲမှာတော့မပါပေမဲ့ကလေးတို့သိရမှာကစီးအိမ်ရဲ့ထွက်ပေါက်ကလေးကစီးစွန့်တဲ့ပြွန်ကြောက်ကပ်ကနေစီးအိမ်ကိုပို့ပေးတဲ့စီးပြွန်ဆိုတာလေးကကျစီးပို့ပြွန်ကြောက်ကပ်ကနေပြီးဆွန့်ထုတ်လိုက်တဲ့စီးတွေကိုစီးအိမ်ကိုပို့ပေးတဲ့ပြွန်မို့လို့စီးပို့ပြွန်စီးအိမ်ကနေအပြင်ဘက်ကိုဒီမှာရှုံးတော်လေးအပြင်ဘက်ကိုအပေါက်လေးရှိမယ်အဲ့ဒီဆွန့်ထုတ်တဲ့နေရာလေးကျတော့စီးစွန့်ပြွန်အဲ့တော့ဒီပုံလေးမှာကြည့်လိုက်မယ် level 1 2 3 4ဆိုပြီးတော့၄ခုရှိမယ်ဒါပုံလေးထဲမှာじゃ3ခုပဲပေးထားတယ်เนาะသားတို့သမီးတို့သိအောင်လို့ number 1လေးဆိုလို့ရှိရင်စီးပို့ပြွန်ကြောက်ကက်နဲ့စီးအိမ်ကို connection လုပ်ပေးထားတဲ့ဆက်သွယ်ပေးထားတဲ့ပြွန်လေးဒီnumber 1လေးဒီစီးပို့ပြွန် number 2လေးဒီကြောက်ကက် number 3ကစီးအိမ် C8 ပေါ့နော် C8 ဆို C8 အိမ်ဆိုပြီးတော့ C8 ကလေးပေါ့နော်အဲ့ဒီ C8 ကလေးကနေပြီးတော့အပြင်ဘက်ကိုဆွန့်ထုတ်လိုက်တဲ့ပြွန်လေး number 4လေးက number 4လေးကကြတော့ C စွန့်ပြွန်လို့ခေါ်မယ်ဒါလေးကအညစ်အကြေးစွန့်အင်္ဂါအဖွဲ့အစည်းဖြစ်သွားပြီအဲ့တော့လုပ်ငန်း1အနေနဲ့စာလေးဖြည့်ကြည့်ရအောင်စဉ်းစားကြည့်ပြီးတော့ဖြည့်ကြည့်ရအောင်ပုံလေးကိုကြည့်ရမယ်နော်အမျိုးအစားအမျိုးတူဆဲများပေါင်းဆက်ပြီးဖြစ်ပေါ်လာသောအစုအဝေးကိုမြည်သို့ခေါ်သည်နည်းဒီမှာဆဲများပေါင်းဆက်ရင်ဆဲတွေပေါင်းရင် tissue ဆိုတော့ကလေးတို့ကသိပြီးသားဖြစ်သွားပြီ tissue တွေပေါင်းမှအင်္ဂါတွေပေါင်းမှအင်္ဂါအဖွဲ့အစည်းဒီမှာအမျိုးတူဆဲများပေါင်းဆက်ပြီးဖြစ်ပေါ်လာသောအစုအဝေးကိုမြည်သို့ခေါ်သည်နည်းသားတို့သမီးတို့ကသိပြီးသားဖြစ်သွားပြီနောက်ခြားနာသော tissue များဖြင့်ခြားနာသောဆိုတာမတူညီသောနော်ရှေ့က definition ထဲမှာမတူညီသောခြားနာသောမတူတဲ့ tissue တွေများဖြင့်ဖွဲ့စည်းထားတဲ့အင်္ဂါတစ်ခု၏အမည်ကိုဖော်ပြပါကြိုက်တာရေးလို့ရတယ်အစာအိမ်လည်းရေးလို့ရတယ်ကြောက်ကက်လည်းရေးလို့ရတယ်စီအိတ်လည်းရေးလို့ရတယ်စီပြွန်လည်းရေးလို့ရမယ်ကိုကြိုက်တာတစ်ခုရေးလို့ရတယ်နောက်အောက်တွင်ပေးထားသောအမည်များကိုကြည့်၍ဒီပုံ2.11မှာရှိတဲ့ကွက်လက်ကလေးတွေကိုဖြစ်ဆွတ်ပါ၄ခုပေးထားတယ် C8 စီပြွန်ကြောက်ကက်အညစ်အကြေးဆိုရင်အင်္ဂါအဖွဲ့အစည်းအဲ့တော့ဖြည့်ကြည့်ပါဦးနံပါတ်1ဆိုရင်ကြောက်ကက်နံပါတ်2ဆိုရင်စီပြွန်နံပါတ်3ဆိုရင် C8 ဟောဒါကြီးပုံကြီးတစ်ခုလုံးရဲ့နံပါတ်4ခေါင်းစဉ်ဆိုလို့ရှိရင်အညစ်အကြေးဆိုရင်အင်္ဂါအဖွဲ့အစည်းနောက်လုပ်ငန်း2ကလေးကြည့်မယ်လုပ်ငန်း2ကလေးမှာပုံလေးတွေဆင့်ဆင့်ပြထားတယ်နံပါတ်1ကဖြစ်နိုင်တာလေးကတော့ဆဲအဲ့ဆဲတွေပေါင်းပြီးနံပါတ်2ကဘာဖြစ်သွားမလဲ tissue တွေပေါင်းလိုက်တော့ဘာဖြစ်သွားလဲအင်္ဂါတစ်ခုချင်းစီပေါင်းဆက်လိုက်တော့
အင်္ဂါအဖွဲ့အစည်းအဲ့လိုမျိုးလေးအစဉ်စဉ်ရှိမယ်အဲ့တော့သားတို့သမီးတို့ကလုပ်ငန်းနှစ်ကလေးရဲ့အဖြေလေးကိုဒီပုံမှာလေ့လာပြီးတော့ဆဲမှာရှိတဲ့တက်ရှိအထိအစဉ်စဉ်ဖွဲ့စည်းဖြစ်ပေါ်လာပုံကိုအမှတ်စဉ်အလိုက်ဖော်ပြပါဆိုပြီးတော့ရှိတယ်အဲ့တော့နံပါတ်1ဆဲနံပါတ်2 tissue နံပါတ်3အင်္ဂါနံပါတ်4အင်္ဂါများနံပါတ်5တက်ရှိတွေရဲ့ဒါကအစာအိမ်လေးပါတဲ့အတွက်အစာချေအင်္ဂါအဖွဲ့အစည်းဆိုပြီးတော့ဖြည့်ပေးရမယ်ဒါအစာချေအင်္ဂါအဖွဲ့အစည်းဖြစ်သွားပြီเนาะနံပါတ်5လေးကတော့လုပ်ငန်းနေလေးပြီးသွားပြီဆိုတော့ဒီသင်ခန်းစာလေးအနှစ်ချုပ်ရဲ့အဓိကအချက်ကလေးတွေမှတ်ရအောင်အဓိကအချက်ကလေးကတော့ဆဲဆိုတာတက်ရှိတွေရဲ့အသေးဆုံးသောအခြေခံ unit ဖြစ်တယ်တရဝါတွေမှာမတူညီတဲ့ဆဲတွေစုပေါင်းပြီးတော့ tissue အလွှာတစ်ခုဖြစ်ပေါ်လာမယ်မတူညီတဲ့ tissue တွေပေါင်းဆက်ရင်အင်္ဂါတစ်ခုဖြစ်ပေါ်လာမယ်မတူညီတဲ့အင်္ဂါတွေနဲ့အင်္ဂါအစိတ်အပိုင်းတွေပေါင်းဆက်ပြီးတော့အင်္ဂါအဖွဲ့အစည်းဖြစ်ပေါ်လာကတိကျတဲ့လုပ်ငန်းအသီးသီးရှိပြီးရင်းတို့အချင်းချင်းစုပေါင်းလှုပ်ဆောင်မှသာတက်ရှိလက္ခဏာကိုပြသည်ဒါခုနန်တော့ကသားတို့သမီးတို့အစာချေအင်္ဂါဖွဲ့စည်းပုံလေးကြည့်တယ်လို့ပဲအစဉ်စဉ်လေးနားလည်သွားပြီဒါလေးကသင်ခန်းစာရဲ့အနှစ်ချုပ်လေးအဲ့တော့လေ့ကျင့်ရန်မေခွန်းလေးကလေးတို့ဖြည့်ကြည့်ထားမယ်စာအုပ်ကလေးထဲမှာချပြီးတော့tissue မြည်တို့ဖြစ်ပေါ်လာသည်နည်းဥပမာနဲ့တကွာဖြည့်ဖော်ပြပါပုံလေးလေးထဲမှာ tissue ကြောင့်လေးကိုကြည့်ပြီးတော့ဥပမာလေးပါရေးပြီးဖြည့်မယ်နောက်နံပါတ်2ကမတူညီတဲ့အင်္ဂါများပေါင်းဆက်ဖွဲ့စည်းလျင်မြည်သည့်အဖွဲ့အစည်းဖြစ်ပေါ်လာသည်နည်းဥပမာအဖွဲ့အစည်းတစ်ခုကိုဖော်ပြပါအဲ့တော့အင်္ဂါအဖွဲ့အစည်းအကြောင်းပုံလေးထဲလေးမှာကြည့်ပြီးတော့စာလေးကိုဖြည့်ထားမယ်အခုလိုသင်ခန်းစာလေးကိုအဆုံးထိအားစိတ်ပါစိတ်နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တာယာတဲ့နေ့သစ်တွေကိုအမြဲတမ်းပိုင်ဆိုင်နိုင်ကြပါစေနောက်သင်ခန်းစာလေးမှာပြန်ဆောင်ကြမယ်နော်